จนเรดิโอเย่ยูทูบชานเอลกันนี่จูโซไลปาร์เร่บอร์ไรเน่จามาเน่ทเวกลอซีซันมาเปียซงจายบ่ทเวกลอเย่ซีซัน2มารอบอร์ไรทเวกรีนเน่พยาริจางโอเปียวปะเปตัวมาบ่กรีนเน่พยาตะบาจินซีอจางโอมะเปียวกินกรีนเน่พยา12ปาอจางโอชงโอเปียวปะเปจินเน่กรีตันนายีรีกาชีคิมาเน่ซินเน่เมียอะเย่ปาเร่ไซปายตะคูอะนีเน่ปาวินเก่เดตูเย่กาวเน่เน่นัทโซรีเย่ซัมแมตรีตูเย่กาวเน่เน่บลูรีเย่ซัมแมตอะจางเน่စစ်တီတော်ရင်နဲ့လူမိုက်တွေအကြောင်းစသဖြင့်တဏှာများစွာရှိခဲ့တယ်။ဂရိနဖျားရီရဲ့လွမ်းချော်မှုတွေကဘာသာရေးအယူအဆတွေသာမကယာတီဥဒုတွေပေါ်မှာပါတက်ရောက်မှုရှိတယ်လို့ပြောကြတယ်။ဒီတဏှာကြီးအများစုကစိတ်ကူးယဉ်ပုံရင်တွေဖြစ်တဲ့လောဘကြီးတဲ့ဘုရင် Midas သူရဲ့ကောင်းဆန်တဲ့ Hercules ရဲ့တဏှာကြီးတွေ Trojan War Piece လို့တခြားသောဇလန်တွေကလည်းသမိုင်းဖြစ်ရမယ့်အခြေခံတွေရှိနေပါတယ်။ဂရိတနာယီတွေရဲ့ဇက်ကောင်တွေနဲ့ဇလံအကြောင်းအရာတွေကိုဖော်ပြထားတဲ့ခရစ်ယာန်သမာကျမ်းစာတို့ဟိန္ဒူဝေဒတို့လိုမျိုးမူရင်းစာပေတွေကိုတော့အခုထိရှာဖွေနေစေလို့ပြောကြတယ်။ဒါရိထက်အစောဆုံးဂရိတနာယီတွေကဂျေခစ်ကလေးကစတင်ခဲ့တယ်လို့ဗဇက်ရာဇဝင်တွေအရပြောကြတယ်။ရှေးခစ်မြေတဲ့ပင်လယ်ကမ္ဘာနဲ့ဂန်ရင်ခစ်တွေအကြောင်းရေးသားထားတဲ့စာပေတွေထဲမှာတော့ဂရိနတ်ဖျားရဲ့ဇက်ကွက်တွေနဲ့အကြောင်းအရာတွေတဖြည်းဖြည်းကြကြပြက်ပြက်ဖော်ပြလာတာတွေတွေ့ရတယ်။ကဗျာဆရာဟိုမရဲ့ BC 800ဆိုအချိန်ကာလမှာကြော်ကြားခဲ့တဲ့ဇလံတွေဖြစ်တဲ့ The Iliad နဲ့ The Odyssey ဇလံတွေမှာဆိုရင် Trojan စစ်ပွဲတွေရဲ့ဇလံတွေထဲမှာနတ်ဖျားတွေရဲ့ပြိပခါတွေကိုလူသားတဦးကပြန်ရှင်းပြနေတဲ့ပုံစံနဲ့တင်ဆက်ထားရရှိပါတယ်။ဒါတွေကြောင့်လဲစာဖက်ပြိသက်တွေက Greek နတ်ဖျားတွေကိုစိတ်နေမှာမဟုတ်ပါဘူး။ BC 900ဝန်းကျင်ကမှာတော့ကဗျာဆရာ Hexios ရဲ့ Theogony မှာ Greek တဏ္ဍာရီပုံမြင်တွေရဲ့ပထမဆုံးသောစကြဝဠာကြီးသူမဟုတ်မူလဇလံကိုဖော်ပြဖို့ကြိုးစားတာတွေရှိခဲ့တယ်။သေော်ဂျနီကအချီးနှီးဖြစ်ခြင်း Chaos ပကတိအပျက်စီးတွေနဲ့စကြဝဠာရဲ့ခီးကိုပျော်ပြထားပြီးတော့ပကတိအပျက်စီးတွေကနေစင်ကဲပြောင်းလဲလာတဲ့ Gaia ကဘာမီ Uranus ကောင်းကင် Pontos ပင်လယ်နဲ့ Tartarus မရဏနိုင်ငံတွေအကြောင်းကိုဖော်ပြထားပါတယ်။နောက်ပိုင်းမှာတော့ဂရိစာရေးဆရာတွေနဲ့ပကြီးဆရာတွေကသမိုင်းအထောက်အထားတွေကိုအခြေခံပြီးကိုယ်ပိုင်သီအိုရီတွေရှာဖွေဖို့ကြိုးစားလာကြတယ်။ဥပမာပြောပြရမယ်ဆိုရင်ဒဏ္ဍာရီလာကိန်းကနန်းတွေနဲ့အဖြစ်ပြက်တွေကအေသင်ပြဆက်ရေးဆရာနဲ့ကဗျာဆရာတွေဖြစ်တဲ့ Aeschylus, Sophocles နဲ့ Euripides တို့ရဲ့ပြဆက်ဇလံတွေဖြစ်လာသလို Pindar ရဲ့ကဗျာတွေစာတွေအနေနဲ့900စုလောက်မှာပေါ်ပေါက်လာခဲ့တယ်။ BC 200စုလောက်မှာဆိုရင်လည်း Greek ဒဏ္ဍာရီဆရာ Ophlodoros နဲ့အေသင်မြို့မှာ BC 100စုလောက်ကလေးကနာမည်ကျော်ကြားခဲ့တဲ့ရောမသမိုင်းပညာရှင် Carus Julius Hyginus လိုမျိုးစာရေးဆရာတွေကခေတ်ပြိုင်ပြိသက်တွေအတွက်ရှီအောင်ဒန္တာယီတွေနဲ့သူရဲကောင်းဒန္တာယီတွေကိုပြုစုခဲ့ကြတယ်။ဂရိနိုင်ငံရဲ့အမြင့်ဆုံးတောင်ဖြစ်တဲ့ Olympus တောင်ပေါ်မှာဂရိနတ်ဖျားတွေနဲ့နတ်ဖျားမတွေနေထိုင်တဲ့ဖန်တီယွန်ကျောင်းဆောင်တွေရှိတယ်လို့ဂရိဒန္တာယီတွေမှာဖော်ပြထားတယ်။ဂရိနတ်ဖျားတွေနဲ့နတ်ဖျားမတွေကသူတို့ရဲ့မြင့်မြတ်တဲ့ကုန်းမြင့်နေရာကနေလူသားဘဝတွေရဲ့ကဏ္ဍအလုံးကိုအုပ်ချုပ်တယ်လို့ပြောကြတယ်။ Olympic နတ်ဖျားတွေကလူသားယောက်ျားနဲ့မိမပုံစံတွေရှိသလိုသူတို့ကိုသူတို့တိရိစ္ဆာန်တွေနဲ့တခြားအရာတွေအဖြစ်ကိုလည်းပြောင်းလဲနိုင်စွမ်းရှိကြတယ်။ဒဏ္ဍာရီတွေကိုစမ်းစစ်ကြည့်ရမယ်ဆိုရင်နတ်ဖျားတွေကလူသားတွေမှာရှိတဲ့လိုအင်ဆန္ဒတွေ၊မိုက်မဲမှုတွေနဲ့ကိလေသာတရားတွေကိုခံနိုင်ရည်ရှိကြတယ်လို့ပြောကြတယ်။ Olympic Greek နတ်ဖျား12ပါးရှိပြီးသူတို့တွေကတော့ Zeus နတ်ဖျားကို Roman ဒဏ္ဍာရီမှာ Jupiter လို့ခေါ်တယ်။ဇူးစ်ကနတ်ဖျားတွေအားလုံးရဲ့အရှင်သခင်ဖြစ်ပြီးရာသီဥတုတရားဥပဒေနဲ့ကံကြမ္မာတွေကိုကြီးစိုးတဲ့နတ်ဖျားလို့သိရတယ်။ဟီရာကတော့ရိုမန်တန်တားကြီးမှဂျူနိုပေါ့အမျိုးသမီးတွေနဲ့ထိမ်းမြားလက်ထက်ခြင်းအိမ်တော်ရေးကိုကြီးစိုးတဲ့နတ်ဖျားမှဖြစ်သိကြတယ်။အဖရိုတိုက်တီကတော့ဘောရာတို့ကျမတို့နဲ့တိတ်မဆိုင်တဲ့နာမည်တစ်ခု။ Venus နတ်ဖျားလို့လည်းသိကြပြီးအလှပနဲ့အချစ်ကိုကြီးစိုးတဲ့နတ်ဖျားဖြစ်သိကြတယ်။ Apollo နတ်ဖျားကတော့အနာဂတ်ကဗျာဂီတာနဲ့ဘဟုသုတတွေကိုကြီးစိုးတဲ့နတ်ဖျားတစ်ပါး Eris God of War Mars လို့သိကြတဲ့ Eris ကတော့စစ်မှတ်တွေရဲ့နတ်ဖျား Diana ဆိုတဲ့ Artemis နတ်ဖျားကတော့အမဲလိုက်ခြင်းတရိတ်ဆန်နေတဲ့ကလေးမီဖွားခြင်းကိုကြီးစိုးတဲ့နတ်ဖျားတစ်ပါးပါ Athena ဒီနာမည်ကိုလည်းဘောရာရီအားလုံးရှင်းနေပြီးသားဖြစ်မှာပါအသိဉာဏ်ပညာနဲ့ကာဝေးရေးကိုကြီးစိုးတဲ့နတ်ဖျားမှာတစ်ပါးSeres လို့ခေါ်တဲ့ Demeter နတ်ဖျားကတော့စိုက်ပျိုးရေးနဲ့ကောက်ပဲသီးနှံတွေကိုကြီးစိုးတယ်။ Dionysus နတ်ဖျားကတော့ Wine စိတ်ကြည်နတ်မှုနဲ့ပွဲလန်းသဘင်တွေကိုကြီးစိုးတယ်။ Hephaestus နတ်ဖျားလို့ခေါ်တဲ့ Vulcan ကတော့မီးနဲ့တန်တယ်တွေလက်မှုပညာတွေအပေါ်မှာကြီးစိုးပါတယ်။
มาคิวรีลุตีจาร์เอฮามิสนับพยากรคีตัวเจนกองตัวมุกจีโซตลุซุสนับพยาเย่ตัดเจนเปลี่ยนจาจีริโกดาวินชูยาเรลุเปียวจาร์เอภาษาจันนับพยากรเป็นเลโกจีโซเรนับพยาสุราโกอาลงตีจามาบังอาคุปยอบยาปีเกลาริการอโอลิมปิกกรีนนับพยาสันนับปาพิบิโรตัวเนี่ยลาดูโอลิมปิกกรีนนับพยาริพิจตั้มมาแข่งทายาเรจันเนี่ยนับพยาริการอเฮดิสปลูดูยาวกบายนับพยาฮักสติอักเวสเจอร์นี่เองเนี่ยมีตาสุริยันนับพยาอีร็อกส์คิวปิการอแกรอเซ็กส์อัชเชสไซเซนายนับพยาพิจตลูอัฟโรไทตินนับพยามาเยตารอตบาลูเนตียาเรဒီတပတ်ထွက်ကအစီအစဉ်မှာပြောပြပေးခဲ့တာကတော့ Great Tender ရီတွေကနက်ဖျားတွေဖြစ်ပေါ်လာပုံအချင်းချုပ်နဲ့ Olympic Green နက်ဖျား12ပါးကဘယ်သူတွေလဲဆိုတာကိုပြောပြပေးခဲ့တာပါ Talk Clock အစီအစဉ်ကိုနားထောင်ပေးခဲ့တဲ့ Brian ကိုလည်းကျေးဇူးတင်ပါတယ်နောက်ပတ် Talk Clock အစီအစဉ်တွေမှာတော့ Great Tender ရီနက်ဖျားတယောက်ချင်းစီရဲ့အကြောင်းကိုပြောပြပေးသွားဖို့ရှိလို့စောင့်မျှော်နားထောင်ပေးဖို့ဖိတ်ခေါ်ချင်ပါတယ်ဒီနေ့အတွက်ကတော့ဒီလောက်နဲ့ပဲနောက်ဆက်ချင်ပါတယ် Brian အားလုံးကိုကျေးဇူးတင်ပါတယ်